Buddha makes with logo Chimbia Vijinaga, PVTI Balo Kore, OCV Baye Pitcher Nebata Biro, Satuya Chingo, makes with logo Buddha Pimia with Vijinabe Pipare, OCV Bas, Ragano, wine control Babe Pipare, PVTI Sanedima, Adon Dure, OCV Babe Pipare, PVTI Sanema, the sea line, Diga Tincho Bini, Pipare, Ediba, Pitcher, Shide, Kama, John Gakwide, Chima, Satuya de Pitcher, Jombriga Vare, Dabin General. The Baye Pitcher Jamon, the Indian Salomon Vietnari, Avido, John Livanimia Vietnari, and now Cisare Vietnari, one of that being John Indian Chameleon Vietnari Gole, Jumbria Vare, and but the Bido makes you go Buddha Pimia, we beach in Apibare. From our zone in OCV Vane, but the Bido, do yet low bony, Padra don't you less rally who makes you go Buddha Pimia, we beach in Mare. OCV bars, Ragaro, Tibago solution, Pare, wine control bar, General, the Dodari solution, or BVDI Senego, don't you jare, the BVDI Cinema solution, or BVDI Banule Covare, OCV Banule Covare, wine control bar, OCV Bama, so not no more than you see line power in Abe Pare, Dagaro, General Quaimono, Solunai Be Pare, Ediniagaro, the Masoka, Napin, and Yama Pare, Dago, ECU Gani Video. Engine control unit can be obtained to be pare. John the resolution or 2 year sea line issue, one below 2 year dagaro, the buy a time on a bracket as well as any pare. Any margin of 2 year the Bahama, the sea line iga, a particular cooler to our VDI Seneca, engine Musa or Moody Video, a tomb you there VDI Bagale, Matuang, Dajamo, 2 year Tassaing up on a pass number, a light general. VDI Bago, Levia Mapia, the Dibama solution, and 2 year PC Bono, T. Jago, Levia Mapia, Mahoy, John the Chado, Molo Pietanario, Machacana Jumbria Pipare, a Jody VDI Baga, a John Bono, the engine ma, VDI Senego, don't you vare, VDI Ragaro, Perive, Bat, I mean intelligence race and the Pipare, a John VDI Senepare, engine solution, engineer upon Boma. BBDI, the more BBDI, so we all eat Havare, BBDI no eat hard solution, no Daga, inlet can shed to cool waiting to the Pibare, the Gado BBDI no eat hard solution, no inlet or exor or Nakulongo tend to destiny Pibare, a job BBDI Seneca, Miado Kingaro, inlet go waiting at Miade, inlet ye can check away Miado Tingare, and I met the 2 engine Magaro, the inlet. Camshago, exhaust Camshago, Tane, Papilo, BBDI Senego, Dona, like one of BBDI Dona, Ediga, Jagaro, a John D. Bona, engineer go win the Lego, Pueblo Bini there, in La Bashime, being the engine Milan Ganega, Nevido, Long Jump with your Todware, we don't get to go Tincho Bini there, Exobashime, Eddie Bari, yeah, Puene, Big Day Timing, Diga Tincho Bijana Pipare, Umarine, you engine, one of the Edison di Mabare engine, so ye Jalo engine, Longanzin, Ligu, General di Indeshime, one of the Lewin, Medomo, Linen, Yono, women, one of being compression, PGM, being general convention, one power stove, power, the Ediga power trade, power stove, being general exo, one of the Longanzin, Ligu, Shime, a Longanzin, general internet convention engine Magaro, the full stove engine Magaro. Going to do a one, any long as a leguma, general, the intake by exovaye, point a big day chingu, Bowman solution, or the Bowman Hama, general, intake baga, inlet tobono, intake so sade chima, in a barboine, being Penstinger, the Disian, BC, Sime, being the 2 year intake baga. One the low than you never to what did Yalo Bini, being compression power Magaro Paria Benime, being Exoma Toine, Exosto Sarane, Exova Bueme, being Exosto Sonane, Exovaga, Pedoma Pipare, the low than you low Bini Naga, the Poma engine Mavono, Tabime, high speed, a don't do the engine Muri Jaro, the lay wing ale, Yamia Wimulu at the low. So le do no exo ale ai lo be exo ri kum aung thwat phu le lo at lo di so so pwint me naw ja ma pait me do mo hou so so pait me ma mo lo shin naw ja ma pait me lo bo no di tu ye timing ni ko lo lo thing phu wa lo at la de ai lo myo thing phu lo at de atwat ko BBDI စနစ်ကိုဖန်တီးလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဥမာအနေနဲ့ဆိုရင်ဒီပေါ့နော် engine မှာ
ဒီ intake snake ကိုပေါ့နော်ကျွန်တော်ဒီ inlet camshaft ကိုပဲများသောအားဖြင့် BBDI snake ကိုအသုံးပြုတယ်။ဘာကြောင့်လဲဆိုတော့အဓိကကတော့လေအဝင်ကိုထိန်းနေတာဖြစ်ပါတယ်။ဥပမာကျွန်တော် high speed နဲ့မောင်းနေတဲ့အချိန်မှာဒီ piston TDC ကနေပြီးတော့ BDC ကိုဆင်းတဲ့အချိန်မှာ intake stroke မှာ inlet bar ကပွင့်မယ်ပေါ့နော်။ဒါပေမဲ့အဲ့အချိန်မှာ intake stroke စမှ inlet bar ပွင့်တယ်ဆိုရင်လေဝင်ဖို့အတွက်ကနောက်ကျတယ်ပေါ့နော်။ဒါကြောင့်မို့သူကစောပြီးတော့ပွင့်ပြီးတယ်။စောပွင့်တယ်ဆိုတော့intake stroke မတိုင်ခင်မှာ exhaust stroke ဖြစ်တဲ့အတွက် exhaust stroke ဆုံးကန်နေလေးမှာ inlet bar ကပွင့်တယ်ပေါ့နော်။ဒါတွေကတော့ကျွန်တော်ဒီဘားတိုင်မီနေနဲ့ဆိုင်ပါတယ်။အဲ့တော့ကျွန်တော်အဲ့လိုမျိုးစောပြီးတော့ပွင့်မယ်စောပြီးတော့ပိတ်မယ်ပေါ့နော်။ဒါတွေနဲ့ပတ်သက်ပြီးတော့ထိန်းချုပ်ဖို့အတွက်ကရိုးရိုး engine မှာတက်ဆင်လာတဲ့တိုင်မီနေနဲ့မလွယ်ပါဘူး။ဒါကြောင့်မို့ဒီ BBDI စနစ်ကိုသုံးလိုက်တယ်။ BBDI စနစ်ကိုသုံးလိုက်တဲ့အတွက်ကိုBBDI စနစ်မှာကျွန်တော်ဒီ engine wine ကိုအဓိကသုံးတာဖြစ်တဲ့အတွက် engine wine ရဲ့ line တွေကိုထိန်းဖို့အတွက်ကဒီ BBDI ဘားကိုအသုံးပြုတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ BBDI ဘားကိုအသုံးပြုပြီးတော့ဒီမှာဆိုရင် C line တွေရှိပါတယ်။အဲ့ဒီ C line တွေကိုထိန်းမယ်ထိန်းပြီးတော့မှ BBDI စနစ်နဲ့ဒီ inlet bar တွေဒီပွင့်တဲ့အချိန်တွေပေါ့နော်ပွင့်တဲ့ပိတ်တဲ့အချိန်တွေကိုထိန်းမိတာဖြစ်ပါတယ်။ဒါကြောင့်မို့လဲသူက BBDI variable bar timing ပေါ့နော်ဒီဘားရဲ့ timing တွေကိုဒီအမျိုးမျိုးပြောင်းလဲပေးတဲ့စနစ်ဖြစ်ပါတယ်။ဒါကတော့ BBDI စနစ်ပါ BBDI စနစ်မှာကျွန်တော် engine wine ကိုဒီ engine wine ရဲ့ PR နဲ့အဓိကလုပ်ပြီးတာဖြစ်ပါတယ်။အဲ့ဒီ engine wine ကိုလည်းကျွန်တော်သူ့ရဲ့ C line တွေကိုလည်းဒီ BBDI ဘားနဲ့ထိန်းချုပ်ပေးနေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒါဆိုရင်ဒီအတွေ့အကြုံလေးတစ်ခုကိုမျှဝေပေးချင်ပါတယ်။ဒါကတော့ဒီ video file လေးရဲ့ဒီရှင်းပြခြင်းတဲ့အဓိကရည်ရွယ်ချက်ဖြစ်ပါတယ်။ကျွန်တော်တို့ကြုံတွေ့ခဲ့ရတာတော့ကားကရိုးတန်းသွားနေတဲ့အချိန်မှာပြဿနာတိတ်တော့မရှိဘူးเนาะ engine ကတော့တုံနေတယ်ဒီပစ်ချက်ကုတ်အနေနဲ့ကလည်းမတက်ဘူးပေါ့เนาะအဲ့ဒီမှာကျွန်တော်ကားကကွေ့လိုက်တဲ့အချိန်ပေါ့เนาะကားကရိုးတန်းတက်သွားရင်ပြဿနာမရှိပေမဲ့ကားကွေ့လိုက်တဲ့အချိန်မှာ steering အဆုံးထိခောက်လိုက်လို့ရှိရင်ဆက်ကထိုးရက်သွားတယ်ပေါ့เนาะအဲ့လိုမျိုးပြဿနာတွေ့ရတယ်ဒီဆက်ထိုးရက်သွားတယ်ဒါပေမဲ့ပစ်ချက်ကုတ်အနေနဲ့ကတော့မတွေ့ရဘူးပေါ့เนาะဒါမျိုးပြဿနာကိုကျွန်တော်တို့ကြုံတွေ့ခဲ့ရပါတယ်အဲ့ဒီမှာကျွန်တော်ဒီသူ့ရဲ့လိုအပ်တဲ့အစိပ်ပိုင်းတွေပေါ့เนาะဘယ်ပိုင်းနေရာဖြစ်မလဲဒါတွေကိုစဉ်းစားပြီးတော့ကျွန်တော်အပြစ်ချက်ရှာတယ်ပေါ့နော်ရှာတဲ့အခါမှာနောက်ဆုံးပြစ်ချက်ကတော့ BBDI ဘားမှာသွားပြီးတော့တွေ့တာဖြစ်ပါတယ် BBDI ဘားမှာကျွန်တော်ဘယ်လိုပြဿနာသွားတွေ့လဲဆိုတော့ဒီ BBDI ဘားကကျွန်တော်ခုနရှင်းပြသလိုပေါ့နော် engine wine ရဲ့ PR ကိုအဓိကအသုံးပြုပြီးတော့ BBDI စနစ်ကအလုပ်လုပ်ပေးနေတယ်အဲ့မှာဒီဘားကလည်း engine wine ရဲ့ line တွေကိုဒီအတွင်းထဲမှာပေါ့နော်ဒီမှာ solenoid ဒါက solenoid ပေါ့နော် solenoid အတွင်းထဲမှာဒီမှာဒီ plunger လေးရှိပါတယ်ဘားလေးပေါ့နော်အဲ့ဒီဘားလေးကကျွန်တော်ပုံမှန်ဆိုရင်ဒီနေရာလေးမှာ spring ရှိပါတယ်အဲ့ဒီ spring ရဲ့တွန်းကန်အားကြောင့်ဒီဘားလေးကနောက်ကိုရွေ့နေတာပေါ့နော်ဘားလေးကနောက်ကိုရွေ့နေပြီးတော့ကျွန်တော်ဒီထဲထဲမှာရှိတဲ့ solenoid ကို EC ပါခိုင်းလိုက်လို့ရှိရင်ဒီဘားလေးကရှေ့ကိုရွေ့လာတယ်အဲ့ဒီမှာ C line တွေပွင့်တယ်ပေါ့နော်အဲ့လိုမျိုးလုပ်ပြီးတာမှာဒီ BBDI ဘားမှာ engine wine ဂျိုးတွေသွားပြီးတော့ပိတ်နေတယ်ဒါအပြင်ကျွန်တော် engine မှာဒီ BBDI ရဲ့ line ကို engine wine ပေးတဲ့နေရာမှာဂျားကန် filter လေးတစ်ခုခံထားပြီးပါတယ်အဲ့ဒီ filter လေးနဲ့ဒီကိုမရောက်ခင်ပေါ့နော် engine wine ဒီကိုမရောက်ခင် engine wine ထဲမှာပါနေတဲ့အမှုန်တွေအဲ့ဒီ filter သေးသေးလေးကစစ်ပြီးထားတယ်ပေါ့နော်အဲ့မှာ engine wine ဒီရေသွေးနေတာလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် engine wine ကိုအချိန်တော်တော်ကြာမှလဲတာလည်းဖြစ်ရင်ဖြစ်မယ်engine wine ဂျိုးတွေကအဲ့ line မှာပိတ်နေတယ်ဒါအပြင်ကျွန်တော်ဒီရဲ့ဘားမှာလည်း engine wine ဂျိုးတွေကတ်နေပြီးတော့ line တွေကကောင်းကောင်းမပွင့်ဘူးပေါ့နော်ဒါအပြင်ကျွန်တော်ဗမာသွားပြီးတော့ engine wine သွားပိတ်နေတယ်ဆိုတော့အဲ့ဒီ BBDI ရဲ့ဒီ OCV ဘားရဲ့ filter မှာပေါ့နော် filter မှာသွားပြီးတော့သွားပိတ်နေတဲ့ဂျိုးတွေကပိတ်နေတဲ့အတွက်wine band ကတော့ engine လဲတယ်ဆိုလို့ရှိရင် PR နဲ့တွန်းတင်လိုက်တယ်ဒါပေမဲ့ဒီဘားကိုဒီ wine pressure ကကောင်းကောင်းမရောက်ဘူးမရောက်တဲ့အခါမှာကျွန်တော်ဒီကားကွေးလိုက်တဲ့အချိန်မှာဘာဖြစ်လို့ဆက်တည်လဲဆိုတော့ကားကွေးလိုက်တဲ့အချိန်မှာ engine ကပို့ပြီးတော့ယုံရတယ်ကျွန်တော်ဥမာပေါ့နော်ဒီ power steering ပတ်နေဆိုလို့ရှိရင်လည်းကွေးလိုက်တဲ့အချိန်မှာ power steering ပတ်ကိုပို့ပြီးတော့ယုံရမယ်ဒီကလို့ motor နဲ့ဆိုလို့ရှိရင်လည်း alternator ကတစ်စစ်ကိုပို့ပြီးထုတ်ပေးရတဲ့အတွက် engine ကလုံးပို့ဆွဲရတယ်ပေါ့နော်ဒါကြောင့်မို့သူကကားကွေးတဲ့အချိန်မှာလုံးမနိုင်တဲ့အတွက်ကိုထိုးရက်သွားတယ်ပေါ့နော်ဒီလိုမျိုးပြဿနာကိုကျွန်တော်ကြုံတွေ့ခဲ့ရပါတယ်နောက်ဆုံးစစ်လိုက်တဲ့အခါမှာတော့ BBDI ဘားပြစ်ချက်တွေ့တယ် BBDI ဘားရဲ့ဒီ filter ပေါ့နော် OCV ဘားရဲ့ filter မှာလည်းဂျိုးတွေပိတ်နေတာဖြစ်တဲ့အတွက်အဲ့ဒါတွေကိုစစ်ထုတ်လိုက်တယ်ပေါ့နော်အဲ့ဒါစစ်ထုတ်လိုက်ပြီးတော့engine wine နဲ့လဲလိုက်တဲ့အခါမှာတော့ဒီပြစ်ချက်ကပျောက်သွားတယ်ပေါ့နော် BBDI ဘားကတော့ jam ဖြစ်သွားတဲ့အတွက်ကိုလဲရတဲ့အဆင့်ကိုဖြစ်သွားပါတယ်ဒီလိုပုံစံမျိုးနဲ့ကျွန်တော်ဒီပြဿနာကိုဖြေရှင်းခဲ့ပါတယ်တခြားသော BBDI ပြစ်ချက်တွေလည်းအများကြီးပဲရှိပါတယ်ကျွန်တော်တို့ဒီ BBDI ဘားအလှည့်မှားတာတွေပေါ့နော်ကျွန်တော်ဒီမှာဘားကဒီလိုပုံစံပေါ့နော်ဒီလိုပုံစံဆိုရင်ဒီသူ့ရဲ့ဒီမှာရှိနေတဲ့ C line တွေကဒီရဲ့မျက်နှာပြင်ရှိမယ်
ဒီလိုပုံစံမျိုးရှိမယ်ပေါ့နော်တချို့ဘားတွေကနည်းနည်းဆောင်းဆောင်းလေးရှိမယ်သူရဲ့ design တွေကတစ်ခုနဲ့တစ်ခုကကွဲပြားပါတယ်ဒီနေရာမှာဒီအကွာဝေးတွေကပေါ့နော်ဒီနေရာမှာရှိနေတဲ့အကွာဝေးတွေကဒီလိုပုံစံဆိုပေမဲ့လည်းတခြားသော engine ရဲ့ဘားမှာအကွာဝေးတွေကမတူနိုင်ဘူးပေါ့နော်စီလိုင်းရဲ့ပုံစံတွေကမတူဘူးအဲ့တော့ကျွန်တော်ကဒီဘားရဲ့မှားတဲ့အခါမှာလည်းပြဿနာတွေအများကြီးပဲတက်ပါတယ်ဘားမှားပြီးတော့လည်းကျွန်တော်ဒီလိုမျိုး BBDI ဘားပြစ်ချက်ဆိုပြီးတော့ကြုံရပါတယ်တခါကြရင်ကျွန်တော်ဒီရှေ့မှာရှိနေတဲ့ spring လေးကျိုးသွားတာပေါ့နော်ကျိုးသွားပြီးတော့လည်း BBDI ဘားလုံးမလုပ်တဲ့ပုံစံတွေကိုကြုံတွေ့ရပါတယ်ကျွန်တော် BBDI ဘားကတော့ဆန်းလို့ရတဲ့နည်းရှိပါတယ် BBDI ဘားမှာကျွန်တော်တို့ socket နှစ်ငုံရှိပါတယ် socket နှစ်ငုံကိုကျွန်တော်ဘက်ထရီကိုဘက်ထရီအပေါင်းနှုတ်ပေးလိုက်မယ်ဆိုလို့ရှိရင်တတောက်နဲ့ဆန်းလိုက်မယ်ဆိုရင်ကျွန်တော်ဘက်ထရီအပေါင်းနှုတ်ကိုပေါ့နော်ဒီလိုထိလိုက်မယ်ဆိုလို့ရှိရင်ဒီ ES solenoid ကလုံးလို့ပြီးတော့ဘားလေးကဒီပြေးနေမှာဖြစ်ပါတယ်ကျွန်တော်ဟိုထိဒီဘက်ထရီနဲ့ထိလိုက်ခွာလိုက်လို့ရှိရင်ဘားလေးကဟိုဘက်ဒီဘက်ပြေးနေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အကြံမြင်ဘားကောင်းတယ်လို့ကျွန်တော်ယူဆလို့ရပါတယ်ဒါအပြင်ဒီဘားကိုအုံတိုင်းလို့ရပါတယ်ကျွန်တော် solenoid တွေဖြစ်တဲ့အတွက်ဒီထဲမှာရှိနေတဲ့ပင်နှစ်ပင်ကိုအုံတိုင်းကြည့်မယ်ဆိုရင်အကြံမြင်ကတော့9 ohm 10 ohm လောက်ရှိမှာပေါ့နော်7 ohm 8 ohm ပတ်ဝန်းကျင်လောက်ရှိပါတယ်ဒါဆိုရင်တော့ကျွန်တော် solenoid ကလည်းအကြံမြင်ကောင်းတယ်လို့ယူဆပါတယ်ဒါအပြင်ကျွန်တော်ခုနပြောသလိုပေါ့နော်ဘက်ထရီအိုးနဲ့ဒီအပေါင်းတို့ကျွေးလိုက်မယ်ဆိုလို့ရှိရင်လည်းဒီ solenoid လေးကရွေးနေမှာထဲရရှိနေတဲ့ plancher လေးကရွေးနေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ solenoid ကကောင်းတယ်လို့ယူဆပါတယ်လူပုံစံမျိုးပေါ့နော်ခါကြရင်သူ့ရဲ့ကျိုးလိုက်မကောင်းတာလည်းဖြစ်နိုင်တယ်ပေါ့နော် BBDI ဘာပြစ်ချက်တွေကတော့အများကြီးပါဒါအပြင်ကျွန်တော်တို့ BBDI ဘာရဲ့ခုနရှင်းပြသလိုပေါ့နော်သူ့ရဲ့ engine မှာတက်ဆင်တဲ့ BBDI ဘာအမှန်ကိုတက်ဆင်ပေးဖို့တော့လိုအပ်ပါတယ်မဟုတ်ရင်ကျွန်တော်တခြားသောလိုအပ်တဲ့ပြဿနာတွေအများကြီးပဲကြုံတွေ့နိုင်ပါတယ်ဒါအပြင်ကျွန်တော် BBDI ဘာရဲ့အရင်သားလေးမှာ O-ring လေးရှိပါတယ်ဒီ O-ring လေးကလည်းကျွန်တော်မာသွားတဲ့အခါမှာ engine wine ကြီးယူစိတ်နိုင်ပါတယ်ဒါကိုလည်းတေချာလေးယူစိတ်ပြီးရမှာဖြစ်ပါတယ်ကျွန်တော် engine wine ပျောက်တဲ့ပြဿနာတွေကလည်းဒီကနေပြီးတော့ယူစိတ်နာကြောင်းလည်း engine wine ပျောက်တာတော့မဟုတ်ဘူးနည်းနည်းလျော့တာပေါ့နော်အဲ့လိုမျိုးလည်းဖြစ်နိုင်ပါတယ်ကျွန်တော်ဒီနေရာစီးမာသွားတဲ့အခါမှာဒီ engine wine ယူစိတ်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာဖြစ်ပါတယ်တကယ်လို့ DC လေးကမာသွားလို့ engine wine ဒီနေရာယူစိတ်နေဆိုရင်လည်းသူ့ကို PR ကောင်းကောင်းမရောက်တဲ့အတွက်ကို BBDI ပြစ်ချက်ဆိုပြီးတော့ကြုံတွေ့နိုင်ပါတယ်ကျွန်တော် BBDI ဘားတွေပေါ့နော်ပြစ်ချက်ရှိတဲ့အခါမှာဒီခုနကတော့လည်းဒါကျွန်တော်ရှင်းပြခဲ့ပါတယ်ကျွန်တော် BBDI ဘာပြစ်ချက်ရှိရင် engine slow မငြိမ်တဲ့ပြဿနာတွေကြုံတွေ့နိုင်တယ်လီဗာကောင်းကောင်းနင်းမရတဲ့ပြဿနာတွေလည်းကြုံတွေ့နိုင်တယ်ဒါအပြင်ကျွန်တော်တို့က engine အဆွဲရုံနဲ့ကြတဲ့အတွက်စီစားများတဲ့ပြဿနာတွေကြုံတွေ့နိုင်တယ်ဒါအပြင် BBDI ဘာပြတ်တယ်ဆိုရင်တော့ engine ချက်မီးလင်းတဲ့ပြဿနာတွေကိုကြုံတွေ့နိုင်မှာပဲဖြစ်ပါတယ်ဒါကတော့ BBDI ဘာရဲ့ပြစ်ချက်တွေပေါ့နော်ကျွန်တော် BBDI ဘာမှာပေါ့နော်ဒီပေါ့နော်သူ့ရဲ့တက်ဆင်ထားတဲ့အလှည့်တွေလည်းမှန်ဖို့လိုတယ်ပေါ့နော်တခါကျရင်ကျွန်တော် BBDI ဘာကတော့ engine မှာတက်ဆင်ထားတဲ့ဘာကတော့မှန်တယ်ဒါပေမဲ့အထိုင်ပေါ့နော်အဆင်ပြေလို့ကောက်ပြီးတက်ဆင်ထားတယ်ဆိုလို့ရှိရင်လည်းစီလိုင်းတွေလွဲပြီးတော့ BBDI ပြစ်ချက်ဆိုပြီးတော့ကြုံတွေ့နိုင်ပါတယ်ဒါကြောင့်ကျွန်တော် engine မှာတက်ဆင် engine မှာအသုံးပြုတဲ့ BBDI စနစ်ပေါ့နော်အဲ့ဒီ BBDI စနစ်ကအဓိကသူ့ရဲ့ဒီပေါ့နော်အသုံးပြုတာက engine wine ရဲ့ pressure ကိုအသုံးပြုပြီးတော့ BBDI စနစ်ကအလုပ်လုပ်တာဖြစ်ပါတယ်ဒါကြောင့်မို့ BBDI ပါတဲ့ကားတွေက BBDI ပါတဲ့ engine တွေက engine wine ကောင်းဖို့လိုအပ်ပါတယ် engine wine မကောင်းရင်တော့ BBDI စနစ်ကလုံးဝဒီအဆင်ပြေမှာမဟုတ်ပါဘူးဒါအပြင်ကျွန်တော် engine wine တွေကလည်းသူ့ရဲ့ C grade တွေပေါ့နော် C grade တွေကလည်းမှန်ဖို့လိုပါတယ်BBDI ပါတဲ့စနစ်တွေကများသောအားဖြင့်ဒီ930 1030 engine wine ဒီ grade တွေကိုအသုံးပြုကြပါတယ်တချို့ engine တွေမှာကတော့ 0W20 ဆိုပြီးတော့ရေးထားပါတယ်သူတို့သတ်မှတ်ထားတဲ့ engine wine မျိုးစားဆိုလို့ရှိရင်sorry သူတို့သတ်မှတ်ထားတဲ့ engine wine grade ဆိုလို့ရှိရင်အဲ့ဒီသတ်မှတ်ထားတဲ့ engine wine grade တိုင်းကိုအသုံးပြုပေးရမှာဖြစ်ပါတယ်အဲ့လိုမဟုတ်ဆိုလို့ရှိရင်တော့ engine ကထုံဖြစ်ပြီးတော့အဆွဲရုံတွေကျသွားမယ်ဒီပါကောင်းကောင်းနင်းမရဘူးစီပိုစားမဲ့ပြဿနာတွေကိုကြုံတွေ့နေတာဖြစ်ပါတယ်ကျွန်တော် Honda တွေမှာဆိုရင်တော်တော်များကြုံတွေ့ရတယ်အဲ့ဒါကတော့ဗာလဲဆိုတော့ကျွန်တော်တို့ဘောနော်ဒီ engine wine လဲတဲ့အခါမှာ engine wine ကဘောနော်နည်းနည်းပျောက်နေတာတို့ဒီ engine wine နည်းနည်းစားနေတယ်ဆိုတော့ပြစ်ချက်မျိုးကိုကြုံတဲ့အခါမှာကျွန်တော်10 40တွေညတော့အဖြစ်တုံးကြပါတယ်10 40ထည့်ပြီးသွားလို့ရှိရင် engine ကထုံကြီးဖြစ်သွားပါတယ်ကျွန်တော်ဒီဆွဲရုံတွေလည်းကျသွားတယ်ဗောနော်စီထဲပို့ပြီးတော့စားတဲ့ပြဿနာတွေကိုကြုံတွေ့ရတယ်ဗောနော်အဲ့လိုမျိုးပြဿနာတွေကျွန်တော်မကြာခဏကြုံတွေ့ရတယ်ထည့်တဲ့အချိန်မှာလည်းဒီ engine wine လဲတဲ့အခါမှာလည်းဘယ် engine wine သုံးလိုက်လဲဗောနော်ဘယ်လောက် grade ကိုသုံးလိုက်လဲလို့မေးလို့ရှိရင်10 40လောက်ကိုသုံးတာတို့အဲ့လိုမျိုးလဲပြီးတော့မှဖြစ်တယ်ဆိုတဲ့ဟာမျိုးကြီးကျွန်တော်မကြာခဏကြုံတွေ့ရပါတယ်ကျွန်တော် Honda တွေမှာဆိုလို့ရှိရင်လည်းVTEC တို့ဘာတို့သုံးပါတယ်ဘာမှမတစ်တို့ VTEC တို့ကိုသုံးတာဖြစ်တဲ့အတွက်အဲ့ဒီစနစ်ကလည်း engine wine ရဲ့ PR ကိုအဓိကသုံးတာဖြစ်ပါတယ်ဒါကြောင့်မို့ engine wine ရဲ့ PR ကိုအဓိကသုံးတဲ့ engine တွေမှာကတော့
တို့ရဲ့ဒီသတ်မှတ်ထားတဲ့ secret ကိုတေချာရွေးချယ်ပြီးတော့ထည့်ပြီးဖို့လိုအပ်ပါတယ်မဟုတ်ရင်ကျွန်တော်တို့ engine ကပေါ့နော်ပုံမှန်အသုံးပြုနေတာကတော့ဒီ engine wine ပေါ့နော်သူ့ရဲ့သတ်မှတ်ထားတဲ့ engine wine ထည့်ထားတော့ကကားကသုံးရတာတော့ပေါ့ပါပဲဘာမှပြဿနာမရှိဘူးစီစားလဲပုံမှန်ပေါ့နော်ဒါပေမဲ့ဒီ engine wine လဲလိုက်ပြီးတော့မှစီစားများတာ engine ကထုံဖြစ်နေတာဒါမျိုးဆိုလို့ရှိရင်တော့ဒါ engine wine ရဲ့ grade များတာကြောင့်ဖြစ်ပါတယ်ကျွန်တော်10 40လိုမျိုးကတော့ဒါဒီအဲ့လိုမျိုး BBDI စနစ်တွေမှာတော့မသုံးစေချင်ပါဘူးတကယ်လို့ engine wine ပျောက်တယ် engine wine ရော့တယ်ဆိုတဲ့ပြစ်ချက်မျိုးဖြစ်လာခဲ့ရင်တော့ဒီခြားသောပြစ်ချက်တွေပေါ့နော်ကျွန်တော် engine wine ပျောက်နိုင်တဲ့ဥမာ PCV ဘာတို့ engine wine ရိုးစိတ်နေရလားကျွန်တော် PCV ဘာပဲကျွန်တော် engine wine ကြီးကျိုနေရလားတာဘိုတွေကပဲ engine wine ကြီးမှုန့်နေရလားပေါ့နော်ဒါမှမဟုတ်တခြားသောပေါ့နော် engine wine ရိုးစိတ်နိုင်တဲ့ engine wine ပျောက်နိုင်တဲ့ပြစ်ချက်တွေကိုတေချာရှာစီခြင်းပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော် engine wine ရဲ့SA grade ပို့ပြီးတော့မြင့်တဲ့ပို့ပြီးတော့ဆေးပြစ်တဲ့ပို့ပြီးပြစ်တဲ့ engine wine မျိုးစားကိုသုံးလိုက်တဲ့အခါမှာကျွန်တော်စီပိုစားတဲ့ engine ကထုံကြီးဖြစ်မယ်ဆွဲယုံနေကြမယ်ဒါမျိုးတွေဖြစ်ပြီးတော့ကားမောင်းရတာကားအသုံးပြုရတာတော်တော်လေးစိတ်ညစ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့သတ်မှတ်ထားတဲ့ engine wine grade တိုင်းထည့်စီခြင်းပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာအဓိက sharing လုပ်တာကတော့ကျွန်တော်ဒီ BBDI ဘာပေါ့နော်ဒီ BBDI ဘာကြောင့်ကျွန်တော်တို့ဆက်ထိုးရက်တဲ့ပြဿနာကိုကျွန်တော်knowledge sharing လုပ်တာဖြစ်ပါတယ်ကျွန်တော်ကြုံတွေ့ခဲ့ရတဲ့ပြစ်ချက်လေးပေါ့နော်အဲ့လိုမျိုးကြုံတွေ့ရတဲ့ဟာလေးတွေကိုမိတ်ဆွေတို့ကိုပူဇော်အဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ